ကျေးဇူးများကြီးတင်ပါတယ်ဗျာဒီနေ့နေ့စဉ်အင်ပလက်အစီအစဉ်ကိုကြည့်ရှုနေတဲ့ပရိသတ်များအားလုံးအားလုံးကိုကျေးဇူးအထူးတင်တယ်လို့ဒီနေရာနေ့ပြောချင်ပါတယ်